အိန္ဒိယနိုင်ငံယူဒေးလီည ्यू မာဟိန္ဒူဒေဝါလီပွဲတော်အထင်မှန်မိရှူးမီဗန်များပြစ်ဖောက်ခဲ့ပြီးနောက်အော်တိုဝါလာ20ရွေးနေမှာအစိတ်အောက်ဖြစ်စေတဲ့မျိုးနင်းများထူရက်ခဲ့ရာကြောင့်ကျမ်းမာရေးအဆင်တမတ်ချက်တဲ့ဆတ်ရှစ်စားတိလေဒုညဉ္ညမ်းမှုမြင့်တက်ခဲ့ရလို့သိရပါဗယ်ည ्यू ဒေးလီည ्यू ဟာကဘာဝမှာလေဒုအညဉ္ညမ်းဆုံးမျိုးတွေ၄၄ပါဝင်ပါတယ် အီရွန်ညညမှုအစင် PM 10:05အစင်တီရောက်ရှိခဲ့တာကြောင့်လေတူရဲကအမုံတွေအဆုတ်ထဲဝင်တာချောင်းဆိုးရင်ကျတာနဲ့မျက်ရည်ပူကြတာတွေဖြစ်တယ်လို့ New Daily မှာနေတဲ့သူတွေကပြောပါ ဒီဝါလီမီတင်းပွဲတော်မှာတိုင်းငယ်ညူတေလီမှာလေမှုညဉ့်မှူပူမှုဆိုရလေရှိရာကြောင့်တရားရုံချုပ်ကမီရှူမီပန်းရဲ့ပြအိုးရောက်ချမှုကိုယာယီပိတ်ပင်တားမြစ်ခဲ့ပြီမေညက်နဲ့ချင်းမီရှူမီပန်းပစ်ပေါတာတွေအများပြရှိခဲ့ကြတဲ့အခါအော်တိုဘာလာ20ရက်နေ့ VOA တရင်းမှာဖော်ပြထားပါတယ်ကျမရှိမော်မှာ